နီးပညာချစ်တဲ့မိတ်ဆွေများအားလုံးမင်္ဂလာပါဒီကနေ့မှာတော့ Trusty ဆိုတဲ့ software လေးကိုအသုံးပြုပြီးဖုန်းပေတွေရောင်းဖို့အကောင့်တစ်ဖွင့်နေလေးမျှဝေပေးသွားချင်ပါတယ်ခင်ဗျာ software link ကိုဗီဒီယိုရဲ့ comment မှာချပေးထားပါတယ်နော် Trusty ရဲ့အားသာချက်ကိုပြောရမယ်ဆိုရင်သူကဖုန်းပေ1000ပိုးဖြည့်လိုက်ရင်50% discount ပေးထားပြီးတော့ users များအတွက်စနေနေ့တိုင်း900ကျပ်ပေးထားတာမို့အခုပဲအကောင့်တစ်မြန်မြန်ဖွင့်စေချင်ပါတယ်Okay ဗီဒီယိုလေးစလိုက်ကြရအောင် Trusty အကောင့်ဖွင့်ဖို့အတွက်ဖုန်းနံပါတ်ရဲ့မှတ်ပုံတင်အရှိနဲ့အနောက်ချမ်းတပ်ပုံတစ်ခုရဲ့ပြီးတော့ selfie ပုံတစ်ပုံလိုအပ်ပါမယ်ခင်ဗျဆိုတော့အကောင့်တစ်ဖွင့်ဖို့အတွက်အဲ့ဒီနေရာလေးကိုနှိပ်ပြီးကိုယ်အသုံးပြုခြင်းတဲ့ဖုန်းနံပါတ်ကိုရိုက်ထည့်လိုက်ပါနော်ပြီးလို့ရှိရင် message code တောင်းလိုက်ပါ SIM card ထဲကိုပို့လာတဲ့ message code နံပါတ်ရိုက်ထည့်လိုက်ပါခင်ဗျရေးပြီးသွားရင်အောက်က login ကိုနှိပ်ပေးလိုက်ပါ Okay ဒါကတော့ real name နာမည်အစစ်တင်ပေးရမယ့်နေရာဖြစ်ပါတယ် example အနေနဲ့ပြောရရင် web money ကို level အဆင့်တင်ပေးခဲ့တယ်လို့မျိုးတင်ပေးရမှာဖြစ်ပါတယ်မဖြစ်မနေနာမည်အစစ်တင်ပေးရန်လိုအပ်ပါတယ်ခင်ဗျဆိုတော့အခုကိုအသုံးပြုမဲ့မှတ်ပုံတင်ဟာကြည်ကြည်လင်လင်ရိုက်ထားပေးဖို့လိုပါတယ်နော်နာမည်ရေးရမယ့်နေရာမှာမှတ်ပုံတင်ထဲကအတိုင်းလိုနာမည်ကိုရေးပေးလိုက်ပါခင်ဗျကျွန်တော်ကတော့ nickname ကိုအရင်သွားလုပ်လိုက်ပါမယ်ခင်ဗျ real name နာမည်အစစ်ကိုနောက်မှတင်ခြင်းလည်းရပါတယ်နော်အခုဒီနေရာလေးကတော့ nickname ဖြစ်ပါတယ် real name နဲ့မတူတဲ့ကိစ္စမရှိပါဘူးเนาะโอเคအခုကျွန်တော်တို့ရဲ့အကောင့်ဟာreal name နာမည်အစစ်ကိုစမြင့်ဖို့အတွက်အပေါ်ကစာကြောင်းအဝါရောင်ကိုနှိပ်လိုက်ပါခင်ဗျပြီးရင် name နေရာမှာမှတ်ပုံတင်တွေကနာမည်အတိုင်းဖြည့်ပေးလိုက်ပါပြီးတော့မှတ်ပုံတင်နံပါတ်တွေရဲ့ထပ်ဖြည့်ပေးလိုက်ပါခင်ဗျကိုယ့်ရဲ့မှတ်ပုံတင်တွေကနာမည်နဲ့တူအောင်ရေးလို့ပြီးသွားရင်မှတ်ပုံတင်ရဲ့နံပါတ်အချက်လက်တွေကိုတိတိကျကျရေးလိုက်ပါပြီးလို့ရှိရင် NLC front နေရာမှာကိုယ့်ရဲ့မှတ်ပုံတင်အရှိတ်ချမ်းကိုရွေးပြီးဘေးနားကအလွတ်နေရာမှာလက်မှတ်လေးထိုးပေးပါနော်ပြီးလို့ရှိရင် birthday မွေးနေ့ထည့်ပေးရမယ့်နေရာမှာမှတ်ပုံတင်တွေကအတိုင်းရွေးပေးလိုက်ပါကိုယ့်ရဲ့အချက်လက်တွေကိုမှန်ပြန်လဲစစ်ဆေးထားရန်လိုအပ်ပါတယ်ခင်ဗျအားလုံးစစ်ဆေးပြီးသွားရင်အောက်မှာကိုကရောင်ကြားလေးဆိုမောင်ရွေးပြီးဆက်ဆိုတဲ့ဟာနဲ့တင်ထားလိုက်ပါနော်အဲ့ဒါနဲ့ Trusty ရုံးဘက်က confirm အတည်ပြုပေးတာကိုဒါကျွန်တော်တို့ဘက်ကစောင့်ပေးရပါမယ်နော်
အတီးပြုပေးသွားတာနဲ့ကိုယ့်ရဲ့နာမည်ဘေးနာအပြာရောက်အမှန်ချစ်လေးပြသွားမှာဖြစ်ပါတယ်။ Okay မိတ်ဆွေတို့အဆင်ပြေမယ်လို့ထင်ပါတယ်။အဲ့ဒါနဲ့ဆိုရင်ဒါကျွန်တော်တို့ Trusty account တစ်ဖွင့်ခြင်းနဲ့ level အဆင့်မြင့်တင်ခြင်းပြီးဆုံးသွားကြောင်းကိုပြောရင်းနဲ့အခုဗီဒီယိုလေးကတော့ဒီလောက်ပါပဲ။မိတ်ဆွေတို့အားလုံးပဲဘေးကင်းလုံခြုံကြပါစေ။